အလုံးမေးမင်္ဂလာပါ ဟဲ့ဒီ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ channel ကနေပရိသတ်တို့အတွက်ကျမ်းမာရေးဆိုင်ရာဘ ഹു တုတဖြစ်စေမယ့်အကြောင်းအရာတွေကိုစုစည်းတင်ပြပေးသွားမှာမို့ကျွန်တော်တို့ channel ကိုစိတ်ဝင်စားမယ်ဆိုရင်ကျေးဇူးပြု၍ like and subscribe ကိုနှိပ်ထားပေးကြပါဦးလို့တောင်းဆိုခဲ့ပါရစေနော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအလုံးမဲမင်္ဂလာပါဒီနေ့အတွက်ပရိသတ်တို့ကိုပြောပြပေးခြင်းနဲ့ကျမ်းမာရေးဆိုင်ရာအကြောင်းအရာများကတော့ပေါပောက်ရဲ့ဆောင်းပါးတစ်ပုဒ်ဖြစ်တဲ့မိုးရသည်နဲ့ရင်သွေးငယ်များကျမ်းမာရေးဆိုတဲ့အကြောင်းကိုပြောပြပေးသွားမှာပါဝင်ရောက်အားပေးနားဆင်ပေးကြပါအောင်နော်ပေါပောက်ရဲ့ဆောင်းပါးဖတ်ကြားခွင့်ပြုပေးပါရဲ့ရိုသေလေးစားစွာဖြင့်တောင်းဆိုခဲ့ပါစေမိုးရသည်နှင့်ရင်သွေးငယ်များကြားမှာ၏မိုးရသည်တွင်ကလေးငယ်များအသားဝါတိုက်ဖက်ကာလဝန်ယောဂစတဲ့ယောဂများဖြင့်နာစီချောင်းဆူတုတ်ကွေဝန်းလျှောဝန်းပြက်ရာနာကဲ့သို့တဲ့ရာသီဖျားနာကုဆက်ယောဂများလည်းဖြစ်တတ်ပါတယ်ထို့မြမကအစာမကြေခြင်းရင်ပြည့်ရင်ငယ်ခြင်းများလည်းဖြစ်စေနိုင်၍မိဘများနေဖြင့်ကြားမှာ၏အသည့်တရိဖြင့်ကြိုတင်ကာကွယ်ထားရလိုအပ်ပါ रे ဒီခုနောက်ပိုင်းနှစ်များတွင်တစ်နှစ်ပတ်လုံးလိုလိုသွေးလွန်တုပ်ကွေးယောဂဖြစ်ပွားမှုများလာပါ रे သွေးလွန်တုပ်ကွေးယောဂဟာမိုးရသည့်ကြောင်းဖိဆအချိန်ကြောင်းနေရွယ်ကလေးများတွင်ဖြစ်ပွားမှုများ၍အထူးသတိရှိရန်လိုအပ်လာပါ रे ဝန်းပြက်ဝန်းလျှောယောဂမှာလည်းယခင်ကစောင်းရသည်နှင့်နွေရသည်တွင်ဖြစ်ပေါ်လေးရှိရာစောင်းရသည်တွင်ဗိုင်းရပ်စ်ပိုးကြောင့်ဖြစ်ပေါ်ပြီးတော့နိုယာဒီမှာဘက်တီးရီးယားပိုးကြောင့်ဖြစ်ပေါ်တတ်ပါတယ်။ယခုနောက်ပိုင်းနှစ်များဒီမှာကျောင်းနေရွေကလေးများအစားအစာမတရှိမှုတကိုယ်ရည်တရှိရည်အာနေမှုကျောင်းနေအိမ်ပဝန်းကျင်တွင်ခြေများခိုးအောင်နေမှုစသည်တို့ကြောင့်ကျောင်းဖွေးရာဒီမှာဝန်းပြက်ဝန်းလျှောယောဂအဖြစ်များပါတယ်။ဒါကြောင့်အောက်ဖော်ပြပါဆောင်ရန်ရှောင်ရန်နီလာများဖြင့်ဂယုတစိုက်ယူဆုဆောက်ရှောက်သေးပါ रे အကယ်၍တစ်ကလေးဟာအရေးပြားပါလွှာပြီးတော့ရာနာမှုများမကြခဏထွက်လစ်ရှိသူဖြစ်ပါကခုကဲ့သို့မိုးရသည်မှာပုံ၍တတိထားရပါမယ်တကိုရေတရှင်းရန်စပ်ပြာနှင့်ရေချိုးတဆင်ပါလဘင်းကောက်ကျိုင်းကြပေါင်ချံစတဲ့အရေးပြားအတုခေါက်များတဲ့နေရာတွေမှာအထူးဂယုဆိုင်ရင်တရှင်းမှုပြုလုပ်သေးပါ रे အရေးကြီးဆုံးမှာခြင်ကိုက်မခံရအောင်အထူးသတိထားရလိုပါ रे ပေါင်ပီရှည်အင်ဂျီလက်ရှိဝစင်ချင်းခြင်အောင်ပြအိပ်ဆက်ခြင်းရေစည်းရေလာကောင်းကြီးခြင်မပေါက်ပွားစေရေဆိုးမြောင်းများရှင်းလင်းခြင်းလေဝင်လေထွက်ကောင်းကြီးခြင်မကိုအောင်နိုင်အောင်အိမ်သွင်းအိမ်ပြင်တတ်ရှင်ရေပြုလုပ်ခြင်းခြံသွင်းခြံပြင်ရှင်းလင်းခြင်းကိုသူကိုထဖုံတွန်းလေစစ်ပြုတ်လောက်ခြင်းအဖိတ်စေးခတ်ခြင်းရှင်စေးဖြန်းခြင်းစတာတွေဟာလှုပ်ဆောင်ရပါမယ်ဆိုဆုတ်ထိုင်မိုင်းတော့မဟုတ်တော့ယတီကခန္ဓာကိုယ်တွင်ချွေးငုတ်စေတတ်ပါ रे တအုံနှွင်းနှွင်းဖြင့်ကိုယ်တွင်အပူချိန်များတတ်ပါ रे ဒါကြောင့်မိုးရာသီမှာရေမှန်မှန်ချိုးပေးရပါမယ်မိုးအေးတဲ့နေ့တွေမှာခြေဖျားလက်ဖျားများနှွေးထွေးအောင်ထားပြီးလိုအပ်ပါကရေနွေးပလင်းတပ်ပေးနိုင်ပါ रे လက်များကိုစင်ကြယ်စွာဆေးကြောတဲ့အလေထပြုလုပ်ခြင်းကကတွင်းမှတစိအစာလမ်းကြောင်းတစ်လျှောက်ကုဆက်ယောဂဖြစ်ပွားမှုမှကာကွယ်နိုင်ပါ रे အစာမစားခင်အစာစားပြီးချိန်နဲ့အိမ်နာမှထွက်လာတိုင်းလက်ကိုဆင်းအောင်ဆေးကြောရပါမယ်ကလေးငယ်အားလက်သေးမှန်မှန်ညှပ်ပေးရပါမယ်လက်လောက်ခြင်းများအတောက်ဆုံများမတရှင်းတဲ့အစားစာများမတရှင်းတဲ့တောက်ရည်တုံးရည်များအမဲ့လိုနဲ့တီတီများရေနာစာများလမ်းဘေးအစားစာများစတာတွေဟာကျန်းမာရေးကိုစိုးကျိုးဖြစ်စေနိုင်ပါ रे နောက်ဆက်သွေးပြဿနာများဖြင့်အစာအိမ်နာခြင်းနဲ့အစာအဆိပ်သင့်ခြင်းများလည်းဖြစ်တတ်ပါ रे အထူးသဖြင့်ကိုယ်ခံအားနည်းတဲ့ရင်ခွင်ပိုက်ကလေးငယ်များကျောင်းနေရွယ်ကလေးများနဲ့တကြီးရွယ်အောင်များတွေ့အနေဖြစ်စေနိုင်ပါ रे
ဝဲရနာဗိုင်းရပ်စ်ပိုးမွှားများအနေမှကင်းဝေးစေရန်ကလေးများကိုရှို့ရင်မြောင်းငြိမ်နဲ့မိုးရွာပြီးနောက်တင်းကြံရစ်ခဲ့တဲ့ရေအိုင်များတွင်ဆော့ကစားခြင်းမပြုလုပ်သေးပါ။ကလေးငယ်များ၏ခြေထောက်ကို၆သွဲအောင်ထားခြင်းကအအေးမိအစာမကြီးပြုတ်အံ့မှုများမှကာကွယ်ရာရောက်ပါလေ။ဒါပြင်ကလေးစီးနေကြဖနက်ကိုလည်းတရှင်းစင်ကြယ်၆သွဲစေခြင်းဖြင့်ခြေထောက်တွင်တဲဝဲရေဝဲစားခြင်းမှလည်းကာကွယ်ပေးနိုင်ပါလေ။နှုတ်နေတော့ကလေးများတွင်မိုးရသည်ကအစာမကြီးဖြစ်တတ်တဲ့အတွက်အသားများကျွေးခြင်းထက်ခြေဖြက်လွယ်တဲ့ကျက်သားနဲ့ငါးမျိုးတို့ကိုဦးစားပေးကျွေးသေးပါလေ။ဂျင်းကျက်သွန်ဖြူတို့ဖြင့်စီမံချက်ပြုတ်ထားတဲ့ကျက်စုပ်ပြုတ်ပူပူနွေးနွေးကအာဟာရဖြစ်စေတဲ့လို့အေးမိဖျားနာခြင်းပေးမှလည်းကာကွယ်ပေးပါလေ။ဗီတာမင်စီဓာတ်တွေပါတဲ့ဟင်းဒီဟင်းရွက်တည်တည်ဝလာများကျွေးနိုင်ပြီးတော့လိုအပ်ပါကဗီတာမင်စီဆေးပြားကိုဖြည့်ဆွတ်စာဖြင့်တိုက်ကျွေးပေးနိုင်ပါလေ။အနေထိုင်မတရှင်းတဲ့တို့မဟုတ်အနှက်မပါပဲတွာလာတတ်တော့ဒါမှမဟုတ်အစားအသောက်မစင်ကျင်သောကလေးများတွင်တန်ကောင်တုတ်ကောင်များဆွေးတက်နေတတ်ပါလေ။တန်ကောင်ရှိတဲ့ကလေးများမှာဘိုက်ပူနန်ကမြက်သွင်းဟောက်ပတ်ဖြစ်ကစားသမျှအာဟာရမဖြစ်ပဲပိန်လေးနေတတ်ပါလေ။ဒါကြောင့်အစားအိမ်အတွင်းတန်ကောင်တုတ်ကောင်များကင်းစင်စေရန်အတွက်ပုံမှန်တန်ချပေးရန်လိုအပ်ပါလေ။တင်းပေါ်သည့်အစေ့ထဲကပါရှိတဲ့တဘာဝဓာတ်ကတန်ကောင်ကျစေတယ်။တန်ရှိသောကလေးငယ်အသက်ရွယ်တိုင်းတင်းပေါ်သည့်စိတ်အရေအတွက်ကိုထောင်း၍ညအိယာဝင်ခါနီးတိုက်ကျွေးပေးနိုင်ပါလေ။ရင်းစေတိုက်ကျွေးပြီးတဲ့နောက်မှာအစာမကျွေးပါနဲ့။ဝန်းတော့စေးမတိုက်ပါနဲ့။နောက်တစ်နေ့နနဲ့ဝန်းသွားပြီးပါကရေအဝတိုက်ပါ။တဏှာဤခကြာမှသာအစာကျွေးပါလူကြီးများတန်ကောင်ဒါမှမဟုတ်တုတ်ကောင်ချလူပါကတင်မောတိစိတ်အစိတ်20ခါကိုစားပြီးတော့အထက်ပါနီးတိုင်းလှုပ်ဆောင်နိုင်ပါတယ်မိုးရသည်နဲ့အေးပြားရနိုင်ယောဂာမိုးရသည်တွင်ကလေးများ၌အဖြစ်များသောအေးပြားယောဂာမှလည်းတစ်ခုအပါဝင်ပါတယ်မိုးရသည်တွင်ဖြစ်တတ်သောအေးပြားရနာများမှာအကျံပြင်းနှစ်ရက်ရှိပါလေ။နံပါတ်1ချင်းကိုက်ခံရခြင်းကြောင့်ဖြစ်သောအရေးပြားရဟနာယောဂနှင့်နံပါတ်2မတတ်ရှင်းသောရေများအတွင်းတွာလာမှုများကြောင့်ဖြစ်သောအရေးပြားရဟနာယောဂတို့ဖြစ်ပါလေ။ချင်းကိုက်ခံရခြင်းကြောင့်အနီဖုကလေးများကိုကောက်ဖဲ့ရင်လက်သေးမှတစ်စိပိုးဝင်ပြီးတော့အရေးပြားယောဂများဖြစ်နိုင်ပါလေ။ဒါကြောင့်ချင်းကိုက်မခံရအောင်တရီပြူရမယ်။ကလေးများချင်းကိုက်မခံရအောင်ချင်းအောင်မြတ်အိပ်ဆက်စေသင့်ပါလေ။နေခင်ဘက်တွေမှာလဲလုံခြုံတဲ့ဥစားများဝတ်ဆင်ပြီးတော့လိုအပ်ပါကချင်းမကိုက်စေသောခရင်လိမ်ပေးသေးပါလေ။ချင်းကိုက်ဖို့များကိုခက်ကြမ်းကြမ်းမကုတ်သေးပဲအရာပြောင်တဏ္ဍခါတူတူလိမ်ပါ။ဒါမှမဟုတ်တဏ္ဍခါထဲကိုစားရည်ကြီးအနေငယ်ထည့်ပြီးတော့လိမ်ပေးသေးပါလေ။နေဘက်မှာကိုက်တော့ချင်းများကတွဲလုံတုပ်ကွေးယောဂါကိုဖြစ်စေနိုင်၍တရီပြူတည်ပါမိုးရွာပြီးနောက်ဘွဲ့အိုင်များတွင်ဆော့ကစားတတ်တဲ့အသက်၃နှစ်အရွယ်မှစ၍ကျောင်းနေအရွယ်များတွင်မိုးရသည့်ရောက်တိုင်းဘွဲ့ဝဲဆိုဝဲချောက်ရေဝဲတဲဝဲညင်းနှင်းခူစတဲ့အရေးပြားယောဂါများအဖြစ်များပါတယ်ထို့သူအပြင်မှပြန်လာပြီးတိုင်းခြေထောက်ကိုဆေးကြောမှုအနှဲလာတော့လူကြီးများမှလည်းအလားတူအရေးပြားရမ်းနာများဖြစ်လာနိုင်ပါ रे အကယ်၍သွေးမတပင်အရေးပြားမှုဆွေးလေးရှိသူများကလည်းမိုးရသည့်ဆိုထိုင်းဆက်မြင့်မားလာမှုကြောင့်လက်ချောင်းများဒါမှမဟုတ်တကိုယ်လုံးရမ်းနာဖြစ်တတ်ပါ रे ရေဝဲတဲဝဲဖြစ်ခြင်းမှကြိုးတင်ကာကွယ်တဲ့အနေဖြင့်ရေဆုပ်ယူထားနိုင်တဲ့ဂတိပါဖဏများစီခြင်းကိုရှောင်ရမယ်မိုးရွာထဲမှာအိမ်တို့ပြန်ရရောက်ခြင်းခြေထောက်များကိုဆက်ပြရက်တိုက်ချွတ်စေကြပါအကယ်၍ရေမတတ်ရှိမှုကြောင့်အရေးပြားမှုဆွေးပြီးတော့ရာနာများပေါက်လာပါကဖူကီရန်တို့မဟုတ်ဗီတိုနီဝက်စ်အန်တို့လိုမှုတတ်ဆေးများလိမ်ပေးနိုင်ပါတယ်
ikugedo moya di dun pita do yo yibia yana yoga ha. Apo yan alo adina, pipo adipi, sanita ja kuta baga, yeta the bird, tamam ho, say yaka jadwin, yakin my barin. Dodo, susuwa yana yoga miaga, goose up yana mumia, pisi da yu, sanita ja kuta mu can you tibari. A chok abye solo, take a living emia, jam up your shin sayan, moya di dun. ဖြစ်ပေါ်တတ်သည့်ယောဂများနှင့်ပတ်သက်၍ဆောင်းရန်ရှောင်းရန်များကိုအကြံပြုရေးသားလိုက်ရပါသည်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဖတ်ပြပေးမယ်ကျမ်းမာရေးဆိုင်ရာအကြောင်းအရာများကိုလည်းဝင်ရောက်အားပေးနားဆင်ပေးကြပါဦးနော်